င်လေသမုတ်တရားတွေကဂေဟဗေဒစနစ်ကြီးဟာလူတွေကြောင့်ထိခိုက်ပျက်စီးလာနေတယ်လို့ကုလသမဂ္ဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုအဖွဲ့ UNESCO ကနောက်ဆုံးထုတ်ပြန်တဲ့အစည်းအဝေးစာမှာဖော်ပြထားပါတယ်ကျွန်လာ၁၂ရက်နေ့ကထုတ်ပြန်တဲ့ကမ္ဘာသမုတ်တရားများရဲ့အခြေအနေ State of the World Ocean အစည်းအဝေးမှာတော့ကမ္ဘာရေတုရဲ့ပူချိန်ဟာနှစ်ပေါင်း20အတွင်းနှစ်ဆတက်လာတယ်လို့ပဲပင်လယ်ရေမြင့်တက်မှုကတော့နှစ်ပေါင်း30အတွင်းနှစ်ဆမြန်လာတယ်လို့ပြောထားပါတယ်။သိပ္ပံပညာရှင်ပေါင်း100ကျော်တို့ပြုစုတင်ပြထားတဲ့အစည်းအဝေးစာမှာသမုတ်တရားရဲ့အစိုးရင်စရာအခြေအနေကိုမိမောင်းထုတ်ပြထားတာပါ။UNESCO ရဲ့နိုင်ငံတကာအနဝါဘေဒကော်မရှင်အမှုဆောင်အတွင်းရေးမှူး Vida Helgesen ကအခုလိုရှင်းပြပါတယ်။There is loss of oxygen. ဓာတ်တွေဆုံးရှုံးတာ acid ဓာတ်ပြူတာပင်လယ်ရေမြင့်တက်တာစတဲ့အချက်တွေကြောင့်ကံယူဒန်းတွေပြည်သူတွေနဲ့ကံယူဒန်းဖွဲ့စည်းပုံစနစ်တွေပြောင်းလဲလာပါတယ်ပင်လယ်ရေထဲရှင်သန်ပေါက်ရောက်တဲ့အပင်တွေလည်းပျက်စီးလာပါတယ်ပလတ်စတစ်တွေမကပဲအခြားဓာတ်ဓာတ်ငွေတွေကြောင့်လည်းပင်လယ်ရေတုညင်ညမ်းလာနေပါတယ်1950ပြည်လုံနောက်ပိုင်းသမုတ်တရားရေတုရဲ့အပူချိန်ဟာ2023ခုနှစ်မှာအမြင့်ဆုံးရောက်လာတယ်လို့လည်းစင်ကာစာမှာဖော်ပြထားပါတယ်။ဥယျာဉ်ထိန်းချုပ်ရေးပါရီသဘောတူညီမှုအရဆက်မှုခေဥကာလဖြန့်မြကပအပူချိန်ထက်1.5ဒီဂရီဆဲလ်ဆီယပ်ကျော်မသွားအောင်ထိန်းထားနိုင်ဖို့နိုင်ငံဆောင်ဆောင်ရွက်လာကြတယ်ဆိုပေမဲ့လို့သမုဒ္ဒရာရေတုရဲ့အပူချိန်ကတော့1.45ဒီဂရီအထိမြင့်တက်လာပါတယ်။အတ္လန္တိတ်နဲ့တောင်ပိုင်းသမုဒ္ဒရာတွေအပြင်မြေလဲပင်လယ်ဒေသထက်မှာတော့1ဒီဂရီဆဲလ်ဆီယပ်အထိမြင့်တက်လာပါတယ်။Well, the main reason for acidification is fossil fuels. ရုပ်ကျွင်းလောင်စွာစွမ်းအင်တွေကြောင့် acid တက်တွေပေါက်လာပါတယ်။လေတူတဲရောက်လာတဲ့ဖန်လုံအင်ဓာတ်ငွေ25ကနေ30ရာခိုင်နှုန်းလောက်ကိုပင်လယ်ရေတုကဆုပ်ယူကြတဲ့အတွက်လေတူတဲကဓာတုတက်ပါဝင်မှုနှုန်းတွေပြောင်းလဲသွားတာပါ။အဲ့ဒီအခါမှာ acid တက်တွေပို့ပြီးတော့ပေါက်လာပါတယ်။ဒီကနေ့ခေတ်သမုဒ္ဒရာရေတုထဲမှာ acid တက်ပါဝင်မှုနှုန်းကစမုခေဦးကာလာတဲ့30ရာခိုင်နှုန်းပိုများနေပါတယ်။ကုန်းမြေပေါ်ကနေပင်လယ်ရေတူတွေရောက်လာတဲ့ဆွန်ပြက်အမိုက်တွေကိုရင်ငုပ်ပြီးတော့ဖယ်ရှားနေတဲ့စေတနာဝန်ထမ်းတွေကမ္ဘာမှာအများအပြားရှိနေကြပါမယ်လို့သမုဒ္ဒရာတွေကတော့ညင်ညမ်းနေကြပါ။ Pollution is a dramatic problem. ရေတူညင်ညမ်းမှုကအဓိကပြဿနာပါ။ကျွန်တော်တို့နေ့စဉ်အသုံးပြုနေကြတဲ့ပလတ်စတစ်ကြောင့်ညင်ညမ်းလာတာတစ်ခုတည်းတင်မကပါဘူး။စိုက်ပျိုးရေးလုပ်ငန်းဓာတုဆက်ယုံအလုပ်ယုံနဲ့ဆုံးပြည့်ရေစိုးတွေစီးဝင်လာတာကြောင့်လည်းညင်ညမ်းနေရတာပါအဲ့ဒီကနေအောက်ဆီဂျင်ဓာတ်တွေဆုပ်ယူနေတာဖြစ်ပါတယ်1960ပြည့်လွန်နောက်ပိုင်းအပူချိန်မြင့်တက်လာတာနဲ့ရေတူညင်ညမ်းမှုကြောင့်သမုတ်တရားရေတူတွေအောက်ဆီဂျင်ဓာတ်ညရာခိုင်နှုန်းထိဆုံးရှုံးခဲ့ရတယ်လို့လည်း UNESCO ကပြောပါတယ်ရေထဲမှာအောက်ဆီဂျင်ဓာတ်လျော့နေလာတဲ့အတွက်ပင်လယ်ကျမ်းမြေမှာပေါက်တဲ့မျောလေးအပင်တွေနဲ့သတ္တဝါတို့ချို့တည်ဆုံးလာကြတယ်လို့လည်းကုလကပြောပါတယ်ရှင်နေတဲ့တော်ဝါရီရှင်တက်လို့မရလောက်အောင်အောက်ဆီဂျင်ဓာတ်လျော့နေလာတဲ့နေရာ dead zone 900လောက်ရှိတယ်လို့လည်းအစင်ခါစာမှာဖော်ပြထားပါတယ် Then there are added impacts that we're also learning one such is that more rain ရေပြောင်းလဲပြီးအပူချိန်မြင့်တက်လို့ကုန်းမြေပေါ်မှာပိုပြီးတော့မိုးတဲထန်လာတဲ့အခါမိုးရေတိုက်စားပြီးမြေကြီးတွေနဲ့မြေရေစီးဆင်းမှုကြောင့်ပင်လယ်သမုဒ္ဒရာရေတွေပို့ပြီးတော့နောက်ကျလာပါတယ်။ဒီအခါမှာအစားအစာကွင်းဆက်ရင်းမြစ်ဖြစ်တဲ့အပင်နဲ့အန္တဝါဒရဝလေးတွေကိုတွားပြီးထိခိုက်ပျက်စီးစေပါတယ်။လွန်ခဲ့တဲ့နှစ်တွေတုန်းကစဉ်တော်မစဉ်းစားမိခဲ့တဲ့ဒီဖြစ်ရပ်တွေကိုကျွန်တော်တို့လေ့လာနေပါတယ်။ကုန်းမြေပေါ်ကသစ်တောတွေထဲကာဗွန်ဓာတ်တွေငါးဆပိုးပြီးတော့ဆုပ်ယူကြတဲ့အန္တဝါသစ်တောလို့သိစားခေါ်ကြတဲ့လူမှုဒေါ်ရီပင်လယ်မြေလွင်ပြင်တွေနဲ့တည်ရတော်တွေကိုစိုက်ပျိုးကြဖို့အစဉ်ခံစားမှတိုက်တွန်းထားပါတယ်။ဒါပေမဲ့လည်းပင်လယ်ရေတုညင်ညမ်းမှုတွေရောပါလာအောင်တော့မလုံနိုင်ကြသေးဘူးလို့ UNESCO ရဲ့အစဉ်ခံစားမှတတိပေးဖော်ပြထားတာပါ။ဥတုရာသီပြောင်းလဲမှုထိန်းချုပ်ရေးစီမံဆောင်ရွက်ချက်တွေထဲမှာကာဗွန်ဓာတ်ငွေ့လျှော့ချဖို့အစီအစဉ်ရှိတယ်ဆိုပေမဲ့လို့အန္တဝါသစ်တောတွေပြန်လဲစိုက်ပျိုးဖို့တော့ထည့်မထားတဲ့နိုင်ငံပေါင်းက60ရာခိုင်နှုန်းရှိတယ်လို့ UNESCO ကပြောပါတယ်။ရေရှည်တည်တတ်မဲ့ငါးဖာလုပ်ငန်းပေါ်ပေါက်ရေးဆောင်ရွက်နေကြတဲ့ Marine Stewardship Council အဖွဲ့အစည်းအဝေးညွှန်ကြားရေးမှူး George Clark ကလည်းသူ့ရဲ့ဆိုချက်ကိုပြောပါတယ်။ The sardine fishery, the herring fishery in various periods over the last 50 years were in crisis in terms of the stock. ငါးကြီးစီထုတ်လို့ရတဲ့ cod ပင်လယ်ငါးတွေငါးတစ်တာထုတ်လို့တဲ့စတင်းငါးတွေနဲ့herring ငါးတလောက်တွေလည်းပြီးခဲ့တဲ့အနှစ်50အတွင်းအကောင်ရည်တွေနဲ့ပါလာပါတယ်။စီမံခန့်ခွဲမှုကောင်းကောင်းနဲ့ကာကွယ်သွားမယ်ဆိုရင်တော့တငါတယ်တွေလည်းငါးကောင်ရည်မထိခိုက်အောင်လုပ်ကင်နိုင်ကြပါလိမ့်မယ်။ငါးတွေထပ်ပေါက်ဖွားနိုင်မဲ့အစီအစဉ်တွေထားရှိမယ်ဆိုရင်တော့
အနာဂတ်ရေးအတွက်စိတ်အေးရမှာဖြစ်ပါတယ်။တမုတ်တရားကိုဒီထက်မကကာကွယ်ဖို့လို့တလို့ရေတက်ရှိတယံဇာတတွေပေါ်ကျော်ဝါတဲ့အပိုင်းကိုကာကွယ်ဖို့ကာကွယ်ထိန်းသိမ်းရေးဧရိယာတွေတတ်မှတ်ဖို့လိုတယ်လို့ကုလပညာရှင်တွေကပြောပါတယ်2030ပြည်လုံးနဲ့မှာသမုတ်တရားရေပြင်းနဲ့နှမိတ်30ရာခိုင်နှုန်းကိုကာကွယ်ဖို့နိုင်ငံဆောင်သဘောတူညီခဲ့ကြပေမဲ့လည်းတယံစာတပေါ်ကျော်ွားတဲ့နေရာမျိုးတော့ဖြစ်တဲ့နယ်လို့လည်းထောက်ပြပါရယ်မျိုးရုံပြောက်ွယ်တော့မဲ့ဘေးနဲ့ရင်ဆိုင်နေရတဲ့ရင်းနေသက်သွား90ရာခိုင်နှုန်းတို့လည်းအဲ့ဒီလိုထိမ့်သိမ်းဆောက်ရှောက်ထားတဲ့ area ထဲမှာလာရောက်ဖော်လုံနေကြတယ်လို့လည်းပြောပါရယ်လူသားတွေဟာအစားအစာတစ်မျိုးတည်းအတွက်မဟုတ်ပဲအသက်ရှင်တဲ့ရည်တည်ရေးအတွက်ပါအကြီးအကျယ်မိခိုးနေကြတဲ့ပင်လယ်သမုဒ္ဒရာတွေရဲ့အနာဂတ်အတွက်စီစဉ်ဆောင်ရွက်တာမျိုးခုထိမရှိသေးတာကိုလည်းပညာရှင်တွေကသတိပေးထောက်ပြခဲ့ကြပါရယ်ကျွန်မနင်္ဂလာပါ